ကျွန်တော်တို့ရှိပြီးသားရက်ွက်တန်င်းစည်းတပည့်အကျော်လောက်မှာအင်ဝရီတရားကို Cornerstone Community Church ကရပြုဝင်ငါသက်သိခံရဖြစ်ပါတယ်တချို့ကလမ်းပေါ်မှာတချို့ကမော်တော်ကားထဲမှာတချို့ကအိမ်ထဲမှာအိမ်ထဲမှာဆိုနှစ်ခရုရှိပါတယ်ကလေးတစ်ခရုနဲ့လူကြီးတစ်ခရု เอ็งรีอุ่นหน่อยบาเลยชัวร์ดิอสาอู้อะเปลี่ยนเบ็ดมาบานะบอดิเลยบอกูจีเนี่ยอะไรอยู่ด้วยครับเดี๋ยวเข้ามาไล่ดูเลย
Yeah.